အားလုံးပဲမင်္ဂလာပါသွေးခုံနီးပြန် YouTube channel နဲ့ Facebook page ကနေကြိုဆိုပါရစေကျွန်တော်နာမည်ထွန်းမင်းလို့ခေါ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့မျှဝေပေးမယ့်အကြောင်းအရာလေးကတော့ millimeter နဲ့တန်လုံးပေါ်က keyway ကိုမှန်ကန်အောင်ဘလို့အသွားမျိုးကိုအသုံးပြုပြီးတော့မှလုပ်တယ်လဲဆိုတဲ့အကြောင်းအရာလေးကိုဒီနေ့မျှဝေပေးမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်ရဲ့ဒီ YouTube channel လေးอ่ะဆိုလို့ရှိရင်သင်ခုံနီးပြန်နဲ့ပတ်သက်ပြီးတော့မှကျွန်တော်တည်သမျှအကြောင်းအရာလေးအားလုံးကိုပြန်လည်ပြီးမျှဝေပေးတဲ့ channel လေးဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ရဲ့ဗီဒီယိုလေးတွေကိုစိတ်ဝင်စားရဆိုလို့ရှိရင် subscribe တွေလုပ်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာ okay အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဗီဒီယိုလေးကိုကြည့်လိုက်အောင်ဟုတ်ကဲ့ပါခင်ဗျာအခုမြင်တွေ့ရတဲ့အသွားကြတော့ဒါအသွား၃ဖက်ပါရဖြစ်ပါတယ်ဒီဟာကြတော့အသွားနှစ်ဖက်ပါရဖြစ်ပါတယ်ဒီအသွားနှမျိုးနဲ့ကျွန်တော်တို့ဒီတန်လုံးပေါ်မှာကျွန်တော် keyway တွေလုပ်တဲ့အခါမှာဘယ်လိုမျိုးအသွားကိုအသုံးပြုပြီးတော့မှလုပ်တာမှန်ကန်တယ်လေဘယ်လိုမျိုးအသွားကိုအသုံးပြုသင့်တယ်လဲဆိုတာကိုကျွန်တော်ဒီနေ့လေ့လာမှာဖြစ်ပါတယ် okay အဲ့ဆိုလို့ရှိရင်ကျွန်တော်ဘယ်လိုလုပ်တယ်လဲကြည့်လိုက်ရအောင်ဒီမှာအရင်ဦးဆုံးကျွန်တော်အသွား၃ဖက်ပါရနဲ့ကျွန်တော်လုပ်ပြမှာဖြစ်ပါတယ်ဒီ millimeter အသုံးပြုတဲ့ပုံစံတွေကိုတော့ဒါအရင်ဗီဒီယိုတွေမှာကျွန်တော် millimeter အသုံးပြုတဲ့ပုံစံဗီဒီယိုတွေကိုမျှဝေပေးပြီးသားဖြစ်တယ်ပေါ့နော်တကယ်လို့ညီကိုတွေအနေနဲ့သိချင်တယ်ဆိုလို့ရှိရင်ကျွန်တော် YouTube channel မှာဝင်ပြီးတော့မှလေ့လာလို့ရပါတယ်ဟုတ်ကဲ့ပါဒါကတော့ကျွန်တော်ဒီအသေးစိတ်ကတော့ဘယ်လောက်လုပ်တယ်ဘယ်လောက် mm ဖြတ်တယ်ပါဒါအသေးစိတ်ကျွန်တော်မရှင်းပြတော့ပါဘူးကျွန်တော်အခုအသုံးပြုတဲ့အသွားကြတော့ဒါကတော့ 12mm ရှိတဲ့အသွားဖြစ်ပါတယ် 12mm ရှိတဲ့အသွားနဲ့ဒီကျွန်တော် key line ကိုပေါ့နော်ဒီ keyway ကိုကျွန်တော်ခုတ်ပေးနေရဖြစ်ပါတယ်ကျွန်တော်ဒီဟာလေးကိုပြန်ပြီးတော့မှညီကိုတွေကိုမျှဝေပေးတယ်ဆိုတာကတော့အကြောင်းပဲမဟုတ်ပါဘူးကျွန်တော်တို့တခါတလေကြလို့ရှိရင်မှားတတ်ပါတယ်ပေါ့နော်။ဘာကြောင့်လဲဆိုလို့ရှိရင်ဒီ keyway ကအသွားတွေကပုံစံမျိုးစုံရှိတဲ့အတွက်ကြောင့်ဘလို့အသွားနဲ့ပဲလို့ဒီ keyway ရရင်ပြီးတယ်လို့ထင်ခဲ့ဘူးလေနော်ကျွန်တော်ကိုယ်တိုင်လုပ်ခဲ့ဘူးတယ်မှားခဲ့ဘူးတယ်တကယ်တော့ဒီ keyway လုပ်တဲ့အခါမှာလည်းသူ့အသွားနဲ့သူလုံးမသားလေးမှန်ကန်တာဖြစ်ပါတယ်ပေါ့နော်ဒါကြောင့်လို့ကျွန်တော်ညီကိုရီအနေနဲ့မမှားရရအောင်ကျွန်တော်ဒီဟာလေးကိုကျွန်တော်မျှဝေပေးရခြင်းဖြစ်ပါတယ်ဟုတ်ကဲ့အဲ့ဆိုရှင်ကျွန်တော်ဒီမှာပြီးသွားပြီတစ်ဖက်ကပေါ့နော်ဒီမှာကီးထည့်ကြည့်တဲ့အခါမှာဒီမှာတွေ့လားရှောင်းနေနော်ပြီးလို့ရှိရင်ကီးကဟနေဒါမျိုးဆိုလို့ရှိရင်ဒီအသွား၃ဖက်နဲ့လုပ်တဲ့ဟာကဒါနည်းနည်းရှောင်းနေပေါ့နော်ဒီအသွား၃ဖက်နဲ့လုပ်တဲ့နည်းနည်းရှောင်းနေအဲ့ဆိုလို့ရှိရင်တချို့ customer တွေဆိုရှင်မကြိုက်ဘူးတချို့ဒီအသုံးသူတို့ဆက်မှာအသုံးပြုတဲ့အခါမှာကီးတွေခါလို့ရှိရင်ခဏလေးနဲ့ပြတ်သွားတာပဲဖြစ်တဲ့အတွက်ကြောင့်တချို့ customer တွေဆိုရှင်လုံးဝမကြိုက်ဘူးเนาะအဲ့ဒါကြောင့်မလို့ဒီအရာကဒီအသွား၃ဖက်နဲ့ဟာကတိတ်ပြီးအဆင်မပြေဘူးเนาะ okay အဲ့ဆိုရှင်နောက်ထပ်ကျွန်တော်တို့ဒီမှာအသွားတစ်ဖက်ပါတဲ့ဟာနဲ့ကျွန်တော်ဆက်ပြီးတော့မှကြည့်အောင်ဒီကောင်နဲ့လောက်တာရောဘယ်လိုမျိုးအခြေအနေရှိမလဲမှန်သလားမမှန်ဘူးလားပေါ့เนาะဒီဟာလေးကိုကျွန်တော်ဆက်ပြီးတော့မှလေ့လာကြရအောင်โอเคအဲ့ဆိုလို့ရှိရင်ကျွန်တော်အရင်ဗီဒီယိုတွေမှာလည်းပြောဒါပြပြီးသားဟာတွေပဲပေါ့နော်ဒီမှာကျွန်တော်တို့လက်ကင်တဲ့ဟာနဲ့ကျွန်တော်တို့အသွားကိုအောက်ထိเนาะအဆုံးထိကျွန်တော်တို့ချမယ်ချပြီးတော့ဆိုလို့ရှိရင်ဒီမှာ top ရှိတယ်ဒီကောင် top ဖြစ်ပါတယ်ဒီကောင်ကို top ခတ်လိုက်တယ်ပေါ့နော်ဒီကောင်အောက်ဆွဲချလို့ရှိရင်ဒါ top ခတ်ပြီးသားဖြစ်ပါတယ်အဲ့ဒီတိုင်ကလုံးဝငြိမ်သွားပြီပေါ့နော်အောက်ကိုလည်းချပြီးတော့မကြတော့ဘူးအပေါ်လည်းမတက်တော့ဘူးပေါ့နော်ဟုတ်ပြီအဲ့ဆိုရှင်ကျွန်တော်တို့စောစောလိုပဲဒီကောင်ကြတော့ဒီကျွန်တော်တို့ဖြတ်မဲ့ဒီတန်လုံးနဲ့အသွားနဲ့ကိုကျွန်တော်အထိယူမယ်ပေါ့နော်အဲ့အထိယူတဲ့အခါမှာကျွန်တော်တို့ကအပေါ်ကနေချလို့မရတော့ဘူးပေါ့နော်ကျွန်တော်အောက်ကနေပဲကျွန်တော်မတင်ရမှာဖြစ်ပါတယ်ဒီမှာဒီကနေကျွန်တော်မတင်ရမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဆိုကျွန်တော်အရင်ဆုံးဆက်နှုတ်မယ်ဒီမှာဆက်နှုတ်ပြောရရင်သူ့ရဲ့ gear ကကြောင့်ကျွန်တော်အမြန်မောင်းထားရပေါ့နော်ဒီမှာနံပါတ်အသေးနဲ့ဒီမှာ
ဒီယာကို height မှာထားရတယ်ပေါ့နော်ကျွန်တော်အမြင့်မှာထားတာဖြစ်ပါတယ်နော်ဒီမြန်နှုံးတွေကတော့ဒီတယောက်နဲ့တယောက်လောက်တာတော့တူမှာမဟုတ်ဘူးပေါ့နော်တချို့ဆိုလို့ရှိရင်လည်းသူတို့အနှေးလောက်တာတွေလည်းရှိတယ်တချို့လည်းအမြန်လောက်တာတွေရှိရပေါ့နော်ဟုတ်ပြီအဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာဘယ်လောက်အရင်ဦးဆုံးအထီယူစောစောလိုပဲပေါ့နော်ဒါအထီယူမယ်အထီယူကဆိုလို့ရှိရင်တော့ဘယ်လောက် mm ကျွန်တော်ဖြတ်မလဲဆိုတာကျွန်တော်ဒီအောက်ကနေတုံမြအမှတ်အရင်ယူပြီးတော့မှာပေါ့နော်လက်နဲ့လှည့်ပြီးတော့ဒါအပေါ်ကိုအဲ့ဒီစက်ခုကိုမမယ်ပေါ့နော်ဒီမှာ30ဆိုလို့ရှိရင် 1mm ပေါ့နော်ဒီကောင်တစ်ပတ်ကိုမှ 2.5 mm ပဲရှိပါတယ်ဒီမှာကျွန်တော် 1.5 mm ကိုအရင်ဦးဆုံးဒါဖြတ်ပေးမယ်ပေါ့နော်ဒီကောင်လေးကဒီစောစောကလုတ်တဲ့ပုံစံနဲ့ဒါကတော့အကုန်လုံးအတူတူပဲเนาะဒါတော့ကျွန်တော်အထွေထူးရှင်းပြမနေတော့ပါဘူးဒါနဲ့ကျွန်တော်ရဲ့အတန်ကိုနားထောင်ရတဲ့ဘော်ဒါလေးစိတ်ညစ်သွားမှလည်းစိုးရတယ်ပေါ့နော်တခါတည်းကျကျွန်တော်ကရှင်းပြတာတော့ရှင်းပြပါတယ်ဒါပေမဲ့တခါတည်းကျရှင်ရောထွေးနေရတယ်တော့ရှိရပေါ့နော်အဲဒါကြောင့်မလို့အားလုံးနားလေခွင့်ပေးပါလို့လည်းပြောချင်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီဖက်ပါတော့ဒီလက်နဲ့လှဲရပါတော့ဒီမှာလဲ3မြတ်အမှတ်တေးပါတွေပေးပြီးတော့မှမှတ်လို့ရရပါတော့ကျွန်တော်တကယ်တတိချာဒီကလီပါနဲ့ဘလောက်အမြင်ဖြတ်မလဲပါညာအဲ့ဒါတွေကိုတိုင်းမယ်ဆိုရင်အဲ့ဒီဘေးစောစောကလက်ကိုင်းနဲ့လဲဘလောက်အမြင်လုံးမလဲဆိုတော့မှတ်ထားလို့ရပါတယ်တရားတွေကတော့အထွေထူးတောင်တင်စရာမလိုပါဘူးเนาะတကယ်လက်တွေ့လောက်လာတဲ့လူတိုင်းကတော့ဒါတွေကတော့သိပြီးသားပဲဖြစ်ပါတယ်မတိသေးတဲ့ညီကိုတွေဆိုလို့ရှိရင်လည်းတကယ်ဒီစက်နဲ့ထိတွေ့လာတဲ့အခါမှာဒါတွေကိုလွယ်လွယ်ကူကူနဲ့နားလည်မှာပဲဖြစ်ပါတယ်ပေါ့နော်။ Okay ဆိုလို့ရှိရင်ကျွန်တော်တို့ဒီအသွားနှစ်ဖက်ပါတဲ့ဟာနဲ့ဒါတုတ်တဲ့ဟာလည်းဒါပြီးသွားပြီပေါ့နော်။ပြီးသွားရဆိုရှင်ဒီမှာဘယ်လောက်ရှိလဲ12 mm ရှိပါတယ်။ဒီသွားလဲ12 mm ဆိုတော့လည်းပဲဒီမှာ key ထည့်မယ်။ဒီ key ထည့်တာကြတော့ဒါနည်းနည်းဘယ်လိုပြောမလဲနည်းနည်းလေး fit ပေါ့နော်။အရင်လေးလေးမဟုတ်ဘူးဒီကောင်ကအစင်ကွက်တိကြရလို့ဒါပြောလို့ရပါတယ်เนาะဒီမှာကျွန်တော်ကြည့်မယ်12 mm ဒီမှာလုံးဝကွက်တိเนาะ12 mm လုံးဝကွက်တိရှိပါတယ်เนาะဆိုလို့ရှိရင်ကျွန်တော်တို့ဒီစောစောကအသွား3ဖက်ပါတဲ့ဟာနဲ့အသွား2ဖက်ပါတဲ့ဟာနဲ့ကျွန်တော်တို့ဒီ keyway လောက်တဲ့ဟာကတဲ့အသွားနဲ့လောက်တာမှန်တယ်လဲဆိုတော့ဒီလောက်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ညီကိုတွေအနေနဲ့ညီကိုမောင်နှမတွေနဲ့နားလေသဘောပေါက်သွားလှောက်ပြီလို့ကျွန်တော်တော့ထင်နေပေါ့နော်အသွားနှစ်ဖက်ပါတဲ့ဟာနဲ့လောက်တာအစင်ပဲဒီမှာအသွားနှစ်ဖက်အသွားသုံးဖက်ပါတဲ့ဟာတွေအသွားလေးဖက်ပါတဲ့လောက်တယ်ဆိုရှင်ဒီလိုမျိုးတန်တွေကိုနှီးတဲ့အရာမှာပဲတုံးတာပို့ပြီးတော့အဆင်ပြေပါတယ်နော်ဘာကြောင့်လဲဆိုလို့ရှိရင်စောစော keyway တွေလုပ်လို့ရှိရင်တော့ဒါကတော့ကျယ်သွားနိုင်တာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့မျှဝေပေးတဲ့ millimeter နဲ့တန်လုံးပေါ်မှာ keyway ကိုဘယ်လိုမှန်ကန်အောင်ဘယ်လိုအသွားမျိုးနဲ့လုပ်တယ်လဲဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ဒီနေ့မျှဝေပေးတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးကညီကိုတွေတဲ့အကျိုးရှိရဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel လေးကိုလည်း like subscribe တွေလုပ်ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်ဗီဒီယိုလေးကတော့ဒီနေ့ဒီလောက်ပါပဲခင်ဗျာဆိုရင်ကျွန်တော်နောက်နေ့ဗီဒီယိုမှာပြန်တွေ့မယ်နော်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာဘိုင်ဘိုင်